တမရိုနဲ့ပြည်တော်စုရေကောက်ဘဲကော်မရှင်ပူပေါင်းပြီးရေကောက်ဘဲပြန်လည်ခြင်းမဖို့တောင်းဆိုခဲ့ဘူးတဲ့ပြည်ထောင်စုပါတီဟာဇန်နဝါရီ9ရက်နေ့မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာတော့ရေကောက်ဘဲပြန်လည်ခြင်းမဖို့မတောင်းဆိုတော့ဘဲမဲဆွေးနေကိုပြန်လည်ရေးအတွက်ပြည်ဖို့တောင်းဆိုလာပြန်ပါတယ်ပြည်ထောင်စုပါတီဒုတိယဥက္ကဋ္ဌဖြစ်တဲ့ဥက္ကင်ကြီးကတော့မဲရက်တဲ့ပ
ကျွန်တော်တို့ပြန်ပြီးတော့တောင်းစီစစ်ပေးပါလို့ဟိုအဖြစ်ပုံကြီးရလာဖို့ကျွန်တော်တို့အဓိကပြောတာပေါ့ကျွန်တော်တို့ပြန်ပြီးတော့ဒါကိုစီစစ်ပေးပါလို့ဟိုအဖြစ်ပုံကြီးရလာဖို့ကျွန်တော်တို့လည်းမကြည့်ဘူးတရားမျှတမှုကိုဖော်ထုတ်တာဖြစ်ပါတယ်ကျွန်တော်တို့တရားမျှတတာနဲ့ပြည်သူ့ရဲ့အဲ့လားတကယ်လိုလားတဲ့မှန်ကန်တဲ့အစိုးရဖြစ်ထုံးပေါ်ပေါ်ရေးပို့တဲ့ယူရဆောင်တွေဖြစ်ပါတယ
ကိုမဲယူတဲ့ခရထောင်ကျော်ခွာနဲ့ရှုံးလင်းခဲ့ပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့မှာချင်းပါခဲ့တဲ့ရွေးကောက်ပွဲမှာလက်ရှိအချိန်ထိမဲမဲသမားမှုပေါင်း 1000 ตั้งชินตั้งยัดตอตั้งชินลุ่นละตอป่วยขึ้นโลชုံးเองจมารเราอชုံးโหละขันปี้ตาบาอะกุเฉยมาเมตยาตมุฤด้ล้วยเราเงยขันนี่พี่แล้วเล่นซิ้นพี่แล้วขันหมดด้วยจมารเราบาดีมาอะตะหลอกจีตีขันไหนก็ไม่ใช่บาวดาก็บาดีนี่เนี่ยเอ่อตบอดากูจมารโหเปลาะไข่น่ะบ่ฮู้กูจมารเนี่ยขันกูโกบายนุ่นน่ะหมดตบอดาก็จมารเปลาะเลยจมารทีมขันมาอู ဒီကောက်ပွဲမှာတနေရာမှာနိုင်မရခဲ့တဲ့မြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီကလည်းတရင်းသာရှင်လင်းပွဲမှာပူးပေါင်းပါဝင်ခဲ့ပြီးပါတီဥက္ကဋ္ဌဦးစိုးမောင်ကတော့တမတော်ကိုတက်တည်ထားကပြီးခံဖြိုးနယ်သူတရားရုံးချုပ်ကိုစာချုပ်လွှာတင်ထားတယ်လို့ဆိုပါတယ် ကျွန်တော်တို့အခုတရားတရားလို့အဖြစ်ကျွန်တော် DNPD အမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီနဲ့ဤခိုင်ဖြိုးပါတီကတရားလို့လုပ်ထားပါတယ်။เนาะကျွန်တော်တို့နှစ်ဦးပေါ်ကအခုလောလောဆယ်နောက်တော့ဘူးတိုးမှမသိဘူး။ဆိုဆွဲခံထားရတာကတော့ UEC နဲ့အစိုးရဖြစ်ပါတယ်။အစိုးရနဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုပြည်ခိုင်မျိုးပါတီနဲ့မျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီတို့ကတရားလို့ပြုလုပ်ခါ